ဒီအချိန်မှလေးနဲ့ပြီးတော့နောက်2019ဆယ်မှာလူမဲ့အလူရှင်တစ်တွေဟိုဒါကွန်ပျူတာပွဲလေးပေါ့နော်နေကျွန်တော်2019ကိုဒီခင်တဲ့ဒီခေတ်တွေ့ဖောင်ဒေးရှင်းမှာစပြီးတော့ဒီစားလုံးမယ်ဆိုတော့ညီကြီးမွေးနေ့လေးနဲ့တိုင်နေရောညီကြီးညီကြီးဖန်နေတော့ညီကြီးတင်ကားဆယ်လူဖြစ်ခဲ့ပေါ့နော်ဖြစ်ခဲ့ပြီးရတယ်အားနဲ့အချက်တွေကလာပြီးဖောင်ဆိုတော့ညီကြီးကတခါမှခင်တဲ့တွေမမြင်ဘူးပြန်မှာ
နေရှိမယ်ဒါလည်းဟိုဒီနေ့ပွဲမှာရှင်းပြတဲ့အတိုင်းပေါ့မလောက်ငါနိုင်ဦးပေါ့နော်မတော်များများအလူရှိလေများများလူနိုင်လေပါဘယ်ဆိုတော့တနေ့တနေ့ကိုခွဲစိတ်တဲ့အယောက်200ကျော်မှာမတော်28ယောက်ခွဲနိုင်တယ်ဆိုတာဟိုပေါ့ 15% လောက်ပဲမတော်ခစ်တဲ့အနေနဲ့တာဝန်ယူနိုင်တာပေါ့နော်အဲ့တော့ဒီထက်ပိုတာဝန်ယူနိုင်ခြင်းတယ်ပေါ့နော်ပြောရမယ်ဆိုရင်ဘတ်စုံတောက်ဆောင်ကနေလှူဒန်းကြတဲ့မတော်အလူငွေလေးတွေဆိုရင် bank statement လေးတို့မတော်အမြဲတမ်းဒီ kitted page ကနေမတော်အမြဲတမ်းပွင့်လင်းမြင်သာဆိုတာပြရဲပေါ့နော်ဒီ statement page လေးတွေမှာဆိုလို့ရှိရင်ကြီးလိုက်ရင်တည်ရဲပေါ့နော်အာတောင်ငနန်းလူတွေသူလည်းရှိရဲထောင်ငနန်းလူတွေရှိရဲသိန်းငနန်းလူတွေသူတွေလည်းရှိရဲအဲ့တော့နည်းတိများတိဖြစ်မစေအာပါဝင်လူတန်းကြတဲ့ဒီလူရှင်တွေကြောင့်ပေါ့ပါဝင်တဲ့ဟိုဟာတခုပေါ့နော်အလုံးအားနဲ့ Maro Foundation ဆိုတာ Foundation ဆိုတာတတိပုဂ္ဂလအားမဟုတ်ဘူးအလုံးအားနဲ့ယက်တီကြရဲအဲ့တော့ကျေးဇူးအများကြီးတင်ပါတယ်အလူရှင်နေအားလုံတဲမှာအဲ့လိုမျိုးလေသူတို့အတွက်ကိုရီးယားအဲ့လိုခေတ္တ foundation အလူရှင်တွေကကျေးဇူးရှင်တွေတော့မတော်ကမတတ်မှတ်ထားအောင်မတော်မတ်ထရဆာတို့ရောကိုလင်းတို့ရောအားလုံးအလူရှင်တွေအားလုံးရဲ့စိတ်ကလေးကလည်းမတော်နိုင်ငံမှာနေနေတဲ့အကိုနိုင်တဲ့အားလေးနဲ့ sharing လုပ်ကြတယ် caring လုပ်ကြတယ်เนาะ view site ကြတယ်လူတန်းကြတယ်ဒီသဘောပဲလေเนาะမမျောလင်းသားပဲနဲ့သူတို့ကအဲ့လိုလေကျေးဇူးကျေးဇူးလေးတင်တော့မတော်နေတော့မနေတတ်ဘူးပြီးတော့သူတို့တွေအဲ့ဝမ်းသာပီတိတွေမြင်ရတာတော်တော်စိတ်ကြည်နူးစရာကောင်းတယ်ကိုရီးလည်းမိပါဆိုတော့လေဗာဒီဇိုင်းမမတ်နှစ်စင်နဲ့ဒိုင်းဒီဇိုင်းမမတ်နဲ့ကိုရှာတဲ့ပတ်စံတွေရောဖောင်ဒေးရှင်းရရှာတဲ့ပတ်စံတွေရောအများစုကိုဒီလိုလူထဲမှာလုပ်ဖို့အတွက်ပုံပြီးတနေ့ဆိုင်ခိုင်းမှာပေါ့ဗျ